ဟောပါရှင်ကိုခိုင်ရိုးအတွက်အနာကက်ခရီးစူရီဆောင်ပါကိုကျွန်တော်ထင်အောင်လောင်းကထုတ်လွှင့်ပြကြပါမယ်။သမိုင်းမဲတက်တရာဘီစီကောင်းထောင်သွန်ရာနှစ်ဆယ်ငါးခုနိုင်ကပေါင်းဒီခရလွယ်လွယ်ပြီကေအချောအရှာအနာပိုင်ဆိုင်ရီတိုင်းပြည်တပြည်အဖရိုက်ကပ္ပမြန်နယ်ဘရောင်ထားမှာကိုစင်ကိုဟန်ကိုအမေနဲ့ရက်တီပါလက်တီရခိုင်ပြည်ရီအေဒီတထောင်ခွန်းနဲ့ရာရှိုက်စစ်လေးခုလေးဆောင်ပါ38ရာနေ့မှ
ံကမာကိုဖန်တီခွန်တော့လူမှုစီပေါ်ဖွင့်ဖို့ဒေါက်တာမူတီအားလုံးဆုံရှုံလာခရပါတယ်လူမျိုးတစ်မျိုးကိုတခါလူမျိုးတစ်မျိုးကကိုလိုနီပရုဖိနိုင်အုပ်ချုပ်ထားကြီးအုပ်ချုပ်ခံရတဲ့လူမျိုးတွေတခါလေဖွင့်ဖို့ဒေါက်တာလီဖို့မဟုတ်ဆိုရစကားကလုံးဝမေကန်ကောင်ကိုဗမာစိုက်ပတိသရိုက်တီသွေးဆုပ်နှိမ့်စအုပ်ချုပ်နေတဲ့အခုခိုက်ကာလရခိုင်ပြည်ခရီးနေကသာတိပြန်နေပါတယ်နိုင်ပေါင်ရာနဲ့ရှိပနာသတဲ့ရီကရနီရီရခိုင်ရိုးရဲ့အပရိုက်ဆိုတီအစူလိုက်ပရုံလိုက်ဒုက္ခရရခရွန်စိတ်သောကဖီစီမှုအကောက်တရနဲ့ဝီခွေမရလင်းစာပြောင်းနေတဲ့လူတီဒီပိုင်ဘဝအနှိတ်ထရုံတီကလွမ်းမရအောင်ရုံကန်ကရိုဘန်ကရာဖို့ဆိုရီသွေးဆိုင်တဲ့မြို့သားတော်လင်ရင်တော့လူသားဖရိုက်ခွန်ဤဂုံဆိုင်ခါကိုရယူလိုခရွန်ဝက်တရဘွန်ဖရိုက်ပါရယ်လူစိတ်ပြောင်းနေရေဘမဆိုင်ဝတီတီနော်ယောသူတို့စိုင်းအုပ်ချိုရရင်တရာအောက်ကဖောက်ထွက်ပနာရခိုင်ရို့ကိုပိုင်အနာကက်ခရီးသိုက်ကိုလာနိုင်ခါမရာရခိုင်ရို့လူပောင်တော့မြို့စတိကိုဖိမ့်သိမ့်လာနိုင်ပါဘူးဒေနရာမှာအရိကိဆုံကရခိုင်တီအလုံးဘာပေါ့ဆုံကအောက်ကြနောက်ကြလူလုံးမလဖိုင်နေကြတဲ့အချိန်မှာဇပိုင်အောင်နော်ဘမဆိုင်အုပ်စုလာအောက်ကရုံထွက်ပနာလွဲ့လန့်ရနိုင်ဖို့လေးဆိုရင်မင်းခွန့်ပေါ်ဖိုက်ပါရယ်ဒီမိခွန့်ကိုအဖေရာဖို့သမိုင်းကပြည်ရေသံခန့်စာတိကိုလေးလာခရောင်းတော့နိုင်ငံရေးရင်ကျင်းမှုကိုပြန်ပြန်ခရောင်းဆိုရအပိုင်ရှင်တစ်ခုခွေးပနာသုံးသက်တောင်ပြဆောင်ပါရယ်ရခိုင်ရိုးသမိုင်းကိုလင်ကဲလိုက်ကအလင်ခရောင်းခရောင်းစာမျက်နှာတိနော့ပြည်နေပါရယ်စီပေါ်ရပြကင်းဆိုင်ပြီးကနန်းတော်ရှုပ်ထွေးတော့အချောင်းချောင်းသီးခွေးပနာရခိုင်ပြည်ထိမ့်မနိုင်သိမ့်မရဖိုင်းနေတဲ့အချိန်ခါမှာမဟာသမဒရာဇာကိုနင်းရှာပြီးကမသဟာရီကိုနန်းတော်ဖို့အေမသကိုထောက်ခံရရောဇာမရောဇာတိကဗမာပတိသရိုက်မွန်ဘုဒ္ဓမဝန်တော်လာပြီးကမဟာမိတ်ဖွေခခဲ့ပါရယ်တခုကိုဒရိုကန်ဓမ္မကိုအင်တန်ခဖွန်ပိခရဲအကျိုးစာကြောင်ရခိုင်ရိုးဤမရဦးမရထိနေကြပနာဗမာပတိသရိုက်တိသိမ့်ပိုက်ခွန်ကိုခံလိုက်ရပါတယ်။နောက်မင်းဆွေစိတ်တဲ့တော့သူတပတ်ကိုအကုလိုရစေဟိသူတိုင်းဒေပိုင်အဖိုင်မျိုးကိုဒေပိုင်အမမျိုးကိုကျူးလန်တတ်ပါတယ်။အခုခိုက်ရခိုင်ရိုးသတိထစရာပွန်ဖိုက်တယ်လို့ရခိုင်မျိုးသားကောင်းဆောင်ဆရာစင်ကျော်ထက်ကသူရိသခရီဇာလောက်ကဲ့ဖို့လေးဆိုရစအောင်မှာသတိပီပရထခဆိုကိုဖဲရပါတယ်။ရခိုင်မျိုးသားတော်လန်ရီကောင်းဆောင်တယောက်ဖိုက်ဒီဘုံဘောသာကျော်ကလေသူရိခရီတော်လန်ရီခရီဝေးဆိုရစအောက်မှာဂျပန်ကိုတော်လန်ဖို့အင်္ဂလိပ်ကိုစပနာပူပေါင်းဆောင်ရနိုင်ဖို့တော့ရခိုင်ပြည်ကကောင်းဆောင်တိနော်ဗမာတိလာလို့တွစ်ဆုံဆွေးနေကြတဲ့ခါရခိုင်ကောင်းဆောင်တို့ကဗီဒီရှာဘာမာလွက်ကရခိုင်ပြည်ကိုသီခရလလရီပြရဖို့လို့တောင်းဆိုခရခါဗမာကိုယ်စားလှယ်တိကအလွေတကူစပော့တူခခဲ့ပါတယ်ရောင်းလောင်းနဲ့မလုံလောက်သိလို့ဘုံဘောသာကျော်ကိုတိုင်ဖဆပလဌာနချုပ်မှာဆွေးနေခါလေယွန်တိုင်သဖို့တူချရခပါရယ်ယွန်တော်ဘုံရင်သူဖဆိုက်ဂျပန်ကိုတော်လန်ရဲတော့ရခိုင်ကောင်းဆောင်တို့ဗမာကောင်းဆောင်တိနော်ပူပေါင်းခခဲ့တယ်လို့ဗမိုင်းမက်တန်တန်ရိထခပါရယ်တထောင်ကိုရာလေးစစ်ရှိုက်ခုအင်္ဂလိပ်ဘက်ကလွယ်လွယ်ရရအခါရခိုင်သားတွေလွယ်လက်တွေစရမှာမပါပါဗမာဘက်မှာအလင်ခဲရပနာဗမာကိုလိုနီစိုက်ကျွန်ဖိုက်ပါလဲဆိုဒင်းနီထာတိပေါင်ဖိုက်ပါရယ်အတွန်းလပနာကောက်ကြိုက်တီဗမာပရိယေမာယာနောမဟာဗမာအမျိုးသားရေးဝါဒကကပနိုင်ငံရဲ့ရာသီခိုင်စနိုက်တီကိုလိုက်လို့အပရံကသကလူထပနာချူရှောင်စောပိုင်အကွမ်းဆောင်နေကလေးအထက်မှာအတွန်းနိုင်သားကတမပိုင်ခရီတခါလေးနေရမပောင်းလဲမဆောင်ခပါဖားတပိုင်ငါတပိုင်ပါလီမန်ဗမာဒီမိုကရေစီဗမာနေဗမာဟင်ဆိုရှယ်လိုက်ဝါဒနောအခုနာဖဗမာဆိုင်အုပ်စုပရနေရေသိပ်ပန်နေကြသိပ်ပန်နေကြအမျိုးသားရေးဝါဒရောင်းချတီအလုံးကိုခုံကိလိုက်ကေအဖေကဗမာတိကရာနိုင်ငံရေးအနာကိုလာဝဂရီအိုရှုတ်ကင်မနာဗမာမဟုတ်တဲ့လူမျိုးတိကိုဗမာကိုလိုနီစိုက်ကျွန်ပူလာရေပေါင်းဖိုက်ပါရယ်မဟာဗမာတိုင်းမန်ရီလူမဆင်ရီအမျိုးသားရေဝါဒကိုအကောင့်ထေဖော်လာရေပေါင်းဖိုက်ပါရယ်ပြည်ထောင်စုမပရိုကွရီဆိုရီစကားလုံးကိုတကြကြအော်နင်းစုံကိုခရစ်ကီဗမာတိဇာနိုင်ငံရေးခလန်နော့ဇာလနင်းလေးဆိုစွာကခံမဲသိနိုင်ပါရယ်လူမျိုးကြီးဝါဒယုံကြည်မှုနော်အယူအဆလန့်ဆိုင်တိလူမျိုးရခွေခါမှုလူမျိုးရခွေခါမှုတိမှုဝါဒလူမျိုးရခွေခါမှုတိမှုဝါဒနော်ရာဆာကရန်တန်ရီစိုက်စနိုက်ပုံစံအမျိုးသားရဝါဒတိပေါင်းဆက်ပနာဒီနေ့ဗမာတိကျောင်းသွင်းနေတဲ့အမျိုးသားရဝါဒကိုအင်္ဂလိပ်ပိုင် expansionist nationalism လို့ခေါ်ပါရယ်အေဝါဒကိုအခရိခံပနာဗမာမှုပြုရေး policy ကိုလက်တွေ့ကြကြအကောင့်ထေဖို့ကျောင်းသွင်းနေခံပုံဖိုက်ပါရယ်
နိုင်ငံရဲ့လိမ်လည်မှုတိကိုကျူးလွန်မနာဗမာအကြောင်းစရိုက်ရန်ကျင်းမှုအတွေ့ခေါ်တိကကရိုခန္ဓာရီဒီနေ့ကာလနာဖဗမာဆိုင်စနိုက်ရီအနည်းဆုံးနောက်ထပ်နိုင်သုံးဆယ်လောက်အေပုံစံတိုင်းလက်နေဖို့ဆိုကတင်းလို့လက်မနေရပါဘူးအစိမ့်ရောင်ယူနီဖောင်းကနေခေါင်းပေါင်းတိုက်ပုံပြောင်းလာနိုင်ကလေးတိုင်းမောင်ရီလူမဆန်ရီဗမာဝါဒကမပြောင်းလာနိုင်ပါအခရိခန်နိုင်ငံရဲ့ပြောင်းလဲဖိုက်လာဖို့လင်းစားကလေးအဝိကိပါဒီနေ့ဗမာတိကျောင်းသွင်းနေရနိုင်ငံရေး policy ကဗမာရှောင်းရှောင်းတီးလုံးတိုက်ပနာနိုင်ငံရေးအနာကိုရှုတ်ကင်လာရ policy ပုံဖိုက်ပါတယ်ကျင့်သိနေစောကဗမာတိနိုင်ငံရေးအပြောင်းလဲရရခိုင်တိနော့မဆိုင်ဗမာတိနောက်ကိုလိုက်ပနာအမောင်းတောင်မဲမောင်းမဲမသိလုံနေလို့မဖိုက်အတိတ်သမိုင်းတော့အင်းင်းထီအောင်ဗမာဘက်မှာအလင်ခံနေရခွန်းကိုသွန်ခန့်စာယူလို့ရခိုင်တိလွယ်လန့်ကိုရာရခိုင်တိလပနာရခိုင်နိုင်ငံရေးအဆောင်တန်းကိုမရတော်လာကြရဖို့ဖိုက်ပါတယ်အငါကောက်ကိုတခါလေးတယောက်လေးမစည်းဆိုရစကပိုင်းရခိုင်ရုတ်ကိစ္စကိုတယောက်လေးလာလို့ပြဖို့မဟုတ်ရခိုင်တိရာလောက်ကြရပါဘူးရခိုင်သတ္တိဇဝေဇောဖရိုင်းနီဇာတခုကဒီမိုကရေစီလို့ပြောကြီးဗမာနောက်လိုက်လို့ထောင်နေခဲ့ပါတယ်ကပါကရီမှာရိုင်းကျစ်ရလူမျိုးတိုင်းတောင်းသွင်းနေရလစ်ဘရယ်ဒီမိုကရေစီစနိုက်ကိုတောင်းသွင်းလို့ခွန်ရဗမာနောက်လိုက်ခွန်မဟုတ်လို့ပြောချောင်ပါတယ်နောက်တစ်ခုကဒီမိုကရေစီစနိုက်ဇောဗမာတိတီထောင်လိုက်တဲ့နိုင်ငံရေးစနိုက်တခုမဟုတ်ပါဒီကလေးဒီနေ့ထိဗမာတိပြုတ်နေရဗမာနေဗမာဟန်ဒီမိုကရေစီစနိုက်နောက်ကိုလိုက်ကြတော့ခါသေချာရဗမာနောက်လိုက်ဖိုက်လာနိုင်ပါ रे အိန္ဒိယမှာအဓိကထပ်ပနာပရော့ရှင်ဆောင်ကရခိုင်တော့ရခိုင်ကထက်မှာဒီမိုကရေစီအတွေ့ခေါ်ယုံကရမွန်တစ်ကိုလက်ရည်တော့ဒီမိုကရေစီမှာဇာလန့်ကိုလာခဲ့ဖို့လေလို့ဝိခေမရဖိုက်ပနာငွတ်နေခဲ့ဆောင်ကိုတွေးနေရပါ रे ဒီမိုကရေစီသို့မဟုတ်စီးပွားရေးတိုးတက်မှုမဟိခွန်တိုင်းပြည်တစ်ခုအယောင်ဟီရာဖို့ဆိုတဲ့စကားတစ်ခုကဟိပါ रे ကိုပိုင်တိုင်းပြည်နိုင်ငံတစ်ခုမဟိပေးတော့ရော့လူမျိုးတွေဒီမိုကရေစီစနိုက်ကိုတိဆောက်လို့မရနိုင်ပါလက်လရီနောက်အရှုံးရှာနာရီနိုင်ငံကြီးအမရွန်ဆုတန်ဖို့ဖရိုက်တီကြီးအီတန်ဖို့ကိုပိုင်ဆိုင်ချခါမရာရော့လူမျိုးတွေကဘာလာဟီနိုင်ငံရေးစနိုက်တခုဖရိုက်တီလီဘရယ်ဒီမိုကရေစီစနိုက်ကိုကြောင်းသွင်းလို့ရလာနိုင်ပါဘူးလူမျိုးတစ်မျိုးကြီးအမရွန်ဆုတန်ဖို့ဖရိုက်တီလက်လရီနောက်အရှုံးရှာနာကိုရခါမရာကိုကံကမာကိုဖင်တီခွန်ကိုရလာဖို့ဖရိုက်ပါတယ်အတိတ်ကလအနုရှိထွက်ခါစပေါလုံဖက်ဒရယ်အိမ်မကိုဗမာအမျိုးသားရေးဝါဒကနော့ခရီဖျားဆီးပလိုက်ပါတယ်ယောတော်နောနိုင်ငံရေးအဖရိကောင်းတစ်ခုဖိုက်လာနိုင်ကလေးဖက်ဒရယ်စနိုက်စော်ခိုက်တိုက်မရမနိုင်ငံတော့သီလာပရိသာနိုင်ငံရေးအိုင်ဒီယိုတစ်ခုဖိုက်ပါလက်ပါရယ်ငွေရှယ်ရဲနယ်သမီးရှိကစိုက်ပွေးဆိုရီတမန်တော်နက်ဆိုဟီရီဆိုရီစကပိုင်တန်တူညီများရီငွေရှယ်ရဲရဖို့ထိုက်တယ်ရီတန်ဖို့ကတော့ပီဆက်ကရာဖို့ဖိုက်ပါရယ်ဖိသာတယူရိုနောမာစီတီကဝေစီလိုမရရီပိုင်ဗမာကစိုက်ရီနိုင်ငံရေးအောင်အတီသာနီချိန်မှာလူမျိုးပေါင်းစုံတတူတူလက်တွေ့လို့တန်တူနေနိုင်ရီဖက်ဒရယ်ဘဟုလူပေါင်းကိုထူထောင်ဖို့အမျိုးသားဝါဒနောစိုက်သီခရနီရီဗမာတီစိုင်းစားဖို့မဟုတ်စော်ကလာဟီနိုင်ငံရေးဖိုက်စင်နောပဂတိအခရင်းလေးလို့ပရဂရပါဖို့ဗမာတိအများစုနေထိုင်ရတိုင်းတိမှာဖရီဒွန်ဆိုက်ပွတီဖိုက်ကေတော့ဗမာဖက်ကဖက်ဒရယ်ဆိုရစကားလုံးကိုအယောင်ပိုင်လိန်ဖို့ပရိယတမျိုးနောပြောလာနိုင်ပါတယ်ရခိုင်ပြည်ကိုဗမာတိလက်ထက်ကပြမနာဇာပိုင်ရိုက်ယူဖို့လေးဆိုရမဟာဗျူဟာတော့နေဗျူဟာနှစ်ခုတော့ဟိပါတယ်ပထမတစ်ခုကရခိုင်လူထုကိုခရခိုင်မနာရခိုင်လူထုလွမ်းမောက်ရတိုက်ပွဲကိုဆွန်နေခွန်ပရောင်ဖိုက်ပါတယ်အေးတိုက်ပွဲတော့ရခိုင်ပြည်အထင်းနောက်ပရောင်ဟန်ချညင်ညင်ဖိစိခိုင်မာစေလုံးညင်ညွတ်ပြန်ဗမာဆိုက်ကိုလိုနီခိုက်တိုက်ပဒေသရိုက်ကိုတော်လန်ကြရပါဘူးအနုနိနောအကရနိနခုစလုံးတော့ဖြိုးဆိုင်ဆောင်ပြန်လူဆိုင်မဟိရေဗမာဓမ္မရကိုင်းစိုက်စီကော်တီကိုရခိုင်ပြည်ကအဘိပရိုင်မောင်းထုတ်ကြရပါဘူးအခုဗမာစိုက်တက်မှာစိုက်သား9သိန်းရှိပါတယ်ရခိုင်ပြည်မှာတဲအောင်9သိန်းပိုင်ဝန်းကျော်လောက်ရာရှိပါတယ်ရခိုင်သား3သိန်းမှာငါရခိုင်နှုန်းတသိန်းခွဲလောက်လူထုအောင်ကစူးနိုင်ကေရခိုင်ပြည်ကိုအေကံမုတ်ချပြန်ရလာနိုင်ပါတယ်တော်လန်ရဲအစငဲခေါင်ငါဆိုရစကပိုင်အလုံးငဲနေခဲ့တဲ့အချိန်မှာအပိုင်တော်လန်ရဲမျိုးဖိုက်လာစောကဘာသမိုက်မှာမက်တက်တောင်ထားကားစော်တိကိုဖယ်ရပါတယ်ရေကလေးအပိုင်တော်လန်ရဲအထမရောက်အောင်မဖို့ကြောထောင်းနောက်ခံမဟာမိတ်နိုင်ငံတနိုင်ငံတော့လိုအပ်ပါတယ်ဒုတိယတစ်ခုကမိတ်ဆွန်ခရစ်ကားရီနင်းဗျူဟာလို့ပြောရပါဘူးမသည်ခိုင်ပြောင်းတဲ့ဒီဗမာရာဇဝန်တော့အညီနာဖဆိုင်ကောင်းဆောင်သင်ရှိသည်လို့အလေးပြောင်းကာလမှာရှိုက်စီရှိုက်ပိုင်တတိုင်းပြည်လုံးလူထုအောင်ကောင်းမှုဖိုက်လာကေရခိုင်ပြည်ကိုရခိုင်တိအသက်ချေထိတ်မနာလွယ်လွယ်ရကရင်ကဖို့ပေါင်းဖိုက်ပါရယ်အေးပိုင်လုံးနိုင်ဖို့တော့လူရင်း9000လောက်ဟိရီကိုပြောက်ဆိုင်တက်ကိုကရိုတောင်ဖွေးစစ်ထားဖို့လိုအပ်ပါရယ်ကိုပြောက်ဆိုင်တက်ဆိုသောအရိကုံခါမလာနာကိုင်မနာဆိုင်တက်ရှာရှောင်းဖွေးနိုင်အောင်စိုက်ပညာကိုရှိုးဝါးသောင်ယူထားခရမောင်းဖိုက်ပါရယ်အေးပိုင်အထက်ကနေပြည်တော်နှစ်ခုစလုံးအတော့ရခိုင်သားမှာအာအတောက်တခိုင်မာရီနိုင်ငံရေးမျိုးဆက်တိုက်အုပ်စုတအုပ်စုရှိဖို့လိုအပ်ပါတယ်ဒီပိုင်နိုင်ငံရေးမျိုးဆက်တိုက်တဲ့ပေါ်လာဖို့လာဟီရခိုင်ရိုးနိုင်ငံရေးရန်ကျင်းမှုကိုပြန်ပြောင်းရဖို့ပေါ်ဖိုက်ပါတယ်အမျိုးသားရခင်စားရှာတခုတင်းတော့နိုင်ငံရေးလှုပ်ဆော်ထနိုင်ငံရေးစနစ်အတွေ့အခေါ်အယူဆနဲ့ကပအခွင့်အရေးပရောင်းလစ်တီကိုစနိုက်တကြလေ့လာပနာနိုင်ငံရေးတော်လန်ရေးလော့ကထဲမှာဘဝဇမ်ရိုးရောက်ချလာဖို့ဆယ်မင်ရခိုင်နိုင်ငံရေးသမတ်တီလိုအပ်နေပါတယ်
နိုင်ငံ ရေး ပါတီ အဖွဲ့အစည်းတိကလည်း သာမန် သမ္မတရာ အဖွဲ့အစည်းတိ အဆောင်ကနေ ဆွမ်းရီပြေဝါ ခိုင်မင်ရေ ပရော်ဖက်ရှင်နယ် ပါတီ အဖွဲ့အစည်းတိ ဖိုက်လာအောင် ပြုပြောင်လေ ဖွဲ့စည်းလာခဲ့ရပါဘူး ဗမာတိ ကန်နီရေ ရာသီဘော် နိုင်ငံရေး ဇက်ကို သမ္မတရီမရ အရှင်ကွန် ထိုင်ကရင်နင်ထွန်ထ ရေရှီအနာကဲကို မျောမဲမနာ ကိုအောင်အားကို ကိုရော့တိဆောင်ရဖို့ အလေးပြောင်ကာလတစ်ခုကို ရောင်းနေပါဗျာ ဗမာတိက ပုံစံတကျ မိုင်း တိုက်ထားလို့ ပြားစင်နင်ခဲရရေ နိုင်ငံရေး ဇရိုက်ပြတ်တိနော့ တန်တရာလင်နင်ခရုံကို အဆုံးသက်ပနာ နိုင်ငံရေး အခေါင်းအကြောင်းတိုက်ကို ရခိုင်တိ ဖန်တိခဲရဖို့ အရှင်ရောက်ပါလက်ပြဲလို့ ထောင်ပါရေ အခုလာဟိ အခရနိထ အဆောင်ရရေ နိုင်ငံရေး ရန်ကျင်းမှုကို တည်ဆောက်ခဲရဖို့ ဆိုကာ နိုင်ငံရေး မျိုးစား ဖရိုက်ချော်ရေ ရခိုင်သားတိုင်းဤ တာဝန်ဝဲတရပ်ပေါင်း ဖိုက်ပါရေ ရခိုင်ရို့ နိုင်ငံရေး ရန်ကျင်းမှုကို ပြုပြောင်လဲမှုလုပ်ဖို့ liberalism idea ကို ကြောင်းသုံးဆောင်ရေလို့ အခရင်ပြုချွန်ပါရေ လူတူရှောင်းစီအခွန်ရီအရေရှောင်းဖွင့်ဖို့တူတက်ခရုံကိုဇောင်းပြီရီလစ်ဘရယ်ယူဆောက်ကိုအကောင်အောင်လုံးနိုင်ခါမရာရခိုင်ရိုးနိုင်ငံရေးအခွန်အကြောင်းပြောင်းလဲလာနိုင်ပါဖို့အင်ဒီယာမှာချုပ်ထွေးမလဆီချောင်းစွာကလစ်ဘရယ်ဒီမိုကရေစီစွာနိုင်ငံရေးစနိုက်စနစ်ဖရိုက်ပီကီလစ်ဘရယ်လစ်ဇင်ကအိုင်ဒီယိုလော်ဂျီဖိုက်ပါရေ liberal democracy စနိုက်ကိုသီခရလွယ်လက်တွေတိုက်ပြီးနိုင်ငံဟိမရာကြောင်းသုံးလို့ရနိုင်ကလေး liberalism ကို လူတူတယောက်ချင်းစီဤမွေးရပါအခွန်ရီအင်ဒီဗီဂျူအယ်ရိုက်အတော့ကုတုကိုရှင်ပနာကိုစွန်းကိုစားဟိခရုံကိုလိုလာရီပုတ်ကိုတိုင်းကကြောင်းစုံနိုင်ပါရယ်အရေအတော့နော်အရေရှောင်းပါအာနိနီရီရခိုင်ရို့အတော့အရေရှောင်းအနေရှင်နော်အရေရှောင်းပြေဝရီနိုင်ငံရေးမျိုးစားတဲ့တရက်ကိုပြုစုပြို့ထောင်မွင်းထုတ်နိုင်ခါမရာရခိုင်ရို့လူပိသားရီလွယ်လက်တေဘောကိုရာယူပိုင်ဆိုင်နိုင်ဖို့နိုင်ငံရေးတိုက်ပွဲကိုဆောင်ရွက်ခ
tai potran lari go, season deja county polagi, bermati jashima, rakan di dalabana, rakan ru anaga kritai go, lela nai fusoga, amembon prai background, song bashon, go kayaonga, song bago, dinirama song tetabare. A good car sala brigade, four members of the Sotari, three second means to eat the Congo, now soon, Tolong Pilipari. Notation, a par, kind pay to peta alo, Jemma Shenta brigade, rent to new Gaba Birenga, Gong Win and Gepani. Oh,